အားလုံးမင်္ဂလာပါမိုးလင်း vlog ကနေပြန်တစ်ဖန်ပြန်နေကြိုဆိုလိုက်ပါတယ်အဲ့တော့ကျတော့ကျွန်တော်တို့စီမာယောမကျွန်တော်တို့စကလုံးရှေးဟောင်းစကလုံးမှာပါဠိတစ်ခုရှိတယ်လဲဆိုတော့ကျွန်တော် Acrasius ဆိုပြီးစကလုံးလေးတစ်လုံးရှိတယ်ကျွန်တော် Acrasius ဆိုတဲ့အတိတ်ပဲပါလဲဆိုသူကနေပြီးတော့သူ့ရဲ့ boundary ထဲမှာနေရတာကိုသူကနေပြီးတော့အရင်ကျွန်တော်တို့ပျော်ကြတယ်သူတွေအဲ့တော့သူဒီအကန့်ထဲမှာရှိထားပြီးပြီဆိုရင်အဲ့ဒီအကန့်အရှိကိုထပ်ပြီးတော့သူခြေလန်းလန့်ဖို့အတွက်ကိုသူထပ်ပြီးတော့မကြိုးစားဘူး။အဲ့တော့ဆိုကြပါဆိုအကဲလိုက်စက်တက်ထဲမှာဆိုသူစစ်သားလို့ပြောလိုက်ပြီးဆိုသူဒီစစ်သားနေပြီးတော့သူဒီတက်မှုဖြစ်ဖို့တက်ချက်ဖြစ်ဖို့ဗိုလ်ကြီးဖြစ်ဖို့အဆင့်အထိကိုသူကနေပြီးထပ်ပြီးတော့တက်ဖို့အထိကိုသူကနေပြီးတော့မကြိုးစားဘူး။ဒီနေရာမှာဒီဟာလူလောက်ရပြီဆိုဒီနေရာထဲမှာပျော်ပြီးနေတာချစ်ကုတ်ပြီးတော့နေတဲ့သူကိုအဓိကဆိုလိုပါတယ်အဲ့တော့ကျွန်တော်တို့ပြန်ပြီးတော့ကြည့်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ရဲ့ဘဝတွေထဲမှာလည်းဟုတ်မလားကျွန်တော်တို့ပထမဆုံးကတော့ကျွန်တော်တို့သင်တန်းတွေတက်တယ်ကျောင်းတွေတက်တယ်နောက်ပိုင်းလုပ်ငန်းတစ်ခုရောက်တော့တဲ့အချိန်မှာကျွန်တော်တို့ဒီလုပ်ငန်းထဲမှာကျွန်တော်ထပ်ပြီးတော့ကျွန်တော်တိုးတက်ဖို့အတွက်ကိုကျွန်တော်တို့မစင်းစားတော့ဘူးကျွန်တော်ဒီလုပ်ငန်းထဲမှာထပ်ပြီးတော့အောင်မြင်လာဖို့ရာထူးတွေထပ်တက်ဖို့ပို့ပြီးတော့ဝင်ငွေတွေကောင်းလာဖို့ပို့ပြီးတော့ကျွန်တော်စိန်ခေါ်မှုတွေရရှိလာဖို့အတွက်ကိုကျွန်တော်တို့ကနေပြီးတော့မကြိုးစားတော့ဘဲနဲ့ကျွန်တော်တို့ကိုပိတ်ပင်လိုက်တယ်ကျွန်တော်တို့ရောက်ရှိနေတဲ့နေရာမှာကျွန်တော်ကပျော်နေကြတယ်ဒီလိုမျိုးကျွန်တော်ဖြတ်တက်ကြတယ်။အဲ့တော့ကျွန်တော်ဘာလို့ပို့လို့တလဲဆိုတော့ကျွန်တော်ရဲ့ personal life မှာကျွန်တော်ရဲ့တကူရီတကာရကျွန်တော် life မှာကျွန်တော်အမြင်နဲ့ကျွန်တော်တိုးတက်နေအောင်ကျွန်တော်ပြုလုပ်ပို့လို့ရတယ်။ဘာဖြစ်လို့လဲဆိုတော့လူတွေကကျွန်တော်စိန်ခေါ်မှုကိုကြောက်ကြတယ်။ဒါအမှန်ပါပဲ။လူတွေဒီစိန်ခေါ်မှုကိုကြောက်ကြပါတယ်။သူတို့တွေဒီအချိန်နဲ့အသစ်တစ်ခုကိုပြောင်းလဲဖို့ဆိုရင်ကျွန်တော်တို့တွေကအမြဲတမ်းစိုးရင်စိတ်ရှိကြပါတယ်။ဒါပေမဲ့ဘယ်အချိန်မှာစိုးရင်စိတ်တွေညှော်နေသွားတယ်လဲဆိုတော့သူတို့တွေဒီခက်ခဲတဲ့စိန်ခေါ်မှုတစ်ခုရဲ့ကိုကြော်လွားနိုင်ဖို့အတွက်သူစီမှာအင်အားတွေရှိတယ်ခွန်အားတွေရှိတယ်အရေးချင်းတွေအရေးသွေးတွေရှိတယ်ဆိုတဲ့အခြေအနေမျိုးမှာဆိုရင်သူတို့တွေကဒီစိန်ခေါ်မှုတွေကိုရင်ဆိုင်နိုင်ဖို့အတွက်အသင့်ဖြစ်သွားပါတယ်အဲဒီတော့ကျွန်တော်တို့တွေဟာစိန်ခေါ်မှုတွေကိုမရှာခင်မှာကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့အရေးသွေးကိုယ့်စီမှာရှိတဲ့အတတ်ပညာအသိပညာတွေကိုကျွန်တော်တို့ကအချိန်နဲ့အမျှဖြည့်ဆည်းနေဖို့လိုပါတယ်အဲ့ဒီတော့မှကျွန်တော်တို့တွေဟာစောစောပြောတဲ့ Acrasius ဆိုတဲ့ဘောင်ထဲကနေပြီးတော့မှကျွန်တော်တို့ကကြော်ထွက်နိုင်ပြီးတော့တကယ်ကိုကျွန်တော်တို့ကအောင်မြင်တဲ့သူတယောက်ကိုယ့်ဘဝကိုကိုယ်ကျေနပ်တဲ့သူတယောက်ဖြစ်လာမှာပါ။ဒါသည်ကျွန်တော်ရဲ့ဒီနေ့အတွက်မျှဝေမှုတစ်ခုဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။